Alors, mes sentiments, et nous sentiments, bien et bien chimpé de bien chimpé. Nous m'a dit d'autres, je suis composé. Nous m'aimons, je crois, je m'aimons. Namo Tathā Bhagavato Arahato Dhamma Dhammo Tathā. Namo Tathā Bhagavato Arahato Namo Dhammo Tathā. Namo Tathā Bhagavato Arahato. Namo Dhammo Tathā. ဒီနေ့ဒီနေ့ဗမာအားလုံးမင်္ဂလာပါရှင်နေတဲ့ထောင်းဆန္ဒပုံနဲ့လာပါစကူရဲ့စနေနေ့ဝိသုဒ္ဓိမေတတ္တယစင်သောသမင်္နာမစ္စကူဒိညာဘူမိနေဒိတာပဒေသာသမုပ္ပတ်ဒေသနာတို့ကြီးကိုဒီဖြည့်ဖြည့်ချင်းသူရှင်းပြနေတဲ့အထက်မှာပေါ့နော်ကိုယ်စံစံတို့အဝေးစားသင်္ခါရ၄ပြီးသွားပြီ အကျဉ်းစားရှင်းတာပဲရှိသေးတယ်နောက်ထပ်အချုပ်ပြန်ရှင်းပါလေအောင်မယ်အဝိဇ္ဇာနဲ့သင်္ခါရပြီးတော့ဆိုအခုစဉ်ဝေညင်ပေါ့နော်ဗျာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝေညင်အဲ့ ဘာလို့ဝိညာဉ်စွာအာယုံကိုသူတည်ခြင်းလက္ခဏာရှိတယ်ဝိညာဏဝိဆိုတာထူးထူးပြပြညာနာတည်တာတာမန်တိတာမျိုးမဟုတ်ဘူး သူလူကြကြကိုသိတာမလို့ဝယ်ရင်းလို့သာတော့မယ်သူရဲ့ကိစ္စကရှေ့သွားခြင်းဝါရဲ့အဆပ်ပေါ့ဗျာဝယ်ညာဒါကြောင့်သူကအောက်မှာပတိတန်လေးလင်းပေးစုပတ်ချန်ရှိတယ်အဘန်ပါမကြတာလားဟုတ်ဟုတ်ပါရဲ့စကွင်းစကွင်းမရဘူးရှင်ဗျာ ตะคุมไม่มีอ่ะคอนเนคชั่นไม่ก้าวหน้าล่ะบาจ้าคอนเนคชั่นไม่ก้าวหน้าดิอย่าไปลําดิอย่าได้ดิอ๋อกูอยากกูอยากไปล่ะอย่าได้โอเคคอนเนคชั่นไม่ก้าวหน้าป่ะอืมอย่าไปเนาะอืมอ่ะได้อย่าได้ดิคอนเนคชั่นไม่ได้ดิ ရတယ်ပြအဲ့လိုဟုတ်လားဟုတ်ပါရဲ့ဟုတ်ပါအောင်မှာလဲအရှင်ရပြီလားရပါပြီအုန်းနေရှင်ကြောက်ဖြစ်မှာပေါ့ဟုတ်ရပြီနော်ဟုတ်ပြီဟုတ်ပြီအဝိဇ္ဇာသင်္ခါရဝိညာဉ်နှံ့ယုံမှာပါတယ်ဝိညာဉ်ကြောင့်ပေါ့လေဝိညာဉ်ဆိုတာဟာအာယုံကိုအထူးသိခြင်းသဘောလက္ခဏာရှိပါတယ် ပါမန်တိတဲ့အသေးမျိုးပေါ့ထူးထူးခြားခြားသိတာမျိုးသူကဘာလို့လို့ရှိလဲဆိုတော့ရှင်းသွားခြင်းဆိုတဲ့ပုံပင်ကမှာကိစ္စရှိတယ်ပြီးတော့ပရိသတ်နေတဲ့ရင်ပိစုပတ္တန်ရှိတယ်ပရိသတ်တွေကနိစုံအကြောင်းပေါ့ဘယ်လိုဝိညာဏပစ္စယနာမရူပံနာမရူပဆိုတာယုံနဲ့နံဖြစ်တာကိုပြောတာအဲ့လိုဖြစ်တဲ့အချိန်မှာဘသူကဖြစ်စေတာလဲဆိုတော့ဝိညာဉ်ကဖြစ်စေတယ် အဲ့ဆိုရင်ဝိညာဉ်ကဘာကြောင့်ပြန်သင်္ခါရသင်္ခါရကအကြောင်းတရားပဲဝိညာဉ်ကအကျိုးတရားလဲဟုတ်တယ်အာကုသို့လဲဟုတ်တယ်ဝိညာဉ်ဆိုတာကတော့ဝိဘအကျိုးတသက်
ဟုတ်ပြီနော်အဲ့ဒီအကျိုးတရားကဘာဖြစ်စေလေရှိလဲဆိုတော့ပရိသန်တွေဖြစ်စေတာပရိသန်တွေဆိုတာဘဝပဲဘဝလို့ပြောပြီးဆိုရင်အောက်မှာကအပေဘဝရှိမယ်ငရေတရိစံပိဒါအတုရကေရှိမယ်ပြီးတော့အထောက်တက်လာတဲ့အခါမှာဆိုရင်လူရှိမယ်နတ်ရှိမယ်မြေမာရှိမယ်အဲ့ဒါအလုံးဒီဝိညာဉ်ကြောင့်ဖြစ်တဲ့အကျိုးတရားတွေပေါ့ဒါကြောင့်ပရိသန်တွေလျင်ပိစုပတ်တန်ပရိသန်ရဲ့ဤဆုံးအကြောင်းမှရှိပါတယ်ပြီးတော့နောက်ကိုပြန်ကြည့်တဲ့အခါမှာသင်္ခါရလျင်ဤသောအကြောင်းဝါဝတ္ထုနဲ့အာယုန်လျင်ဤသောအကြောင်းပြဋ္ဌာန်းရှိတယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တာကိုသင်္ခါရဆိုအကြောင်းတရားအကြောင်းတရားရှိတော့အကျိုးတရားဖြစ်တာကိုတဲ့ဒါဆိုရင်ဥစဉ်တို့ကြည့်တဲ့အခါမှာပေါ့နော်ဝိညာဉ်ကြည့်မယ်ဆိုရင်စကားသုံးခုဖြစ်ဖို့လိုတယ်သင်္ခါရဝိညာဉ်နဲ့ယုတ်ဝိညာဉ်ကနေတော့နောက်ကိုကြည့်မယ်ဆိုရင်သင်္ခါရတွေ့မယ်ဝိညာဉ်ကနေတော့ရှေ့ကိုကြည့်မယ်ဆိုတော့နာယုတ်တွေ့မယ်အဲ့ဒီဝိညာဉ်ဆိုတဲ့အကျိုးတရားဟာသင်္ခါရခေါ်တဲ့ဥဒုအကုဒုကြောင့်ဖြစ်ပေါ်လာတာပါတဲ့အဲ့ဒီဝိညာဉ်ဟာနာမရူပခေါ်တဲ့ပဋိသင်္ဍေယုံတဲ့နံကိုဖြစ်စေနိုင်စွမ်းရှိပါလေတဲ့ဝိညာဉ်ဆိုတာထူးခြားတဲ့အရာမှမဟုတ်တာအဝိဇ္ဇာနဲ့သင်္ခါရတိတာထူးခြားတဲ့အရာဝိညာဉ်တို့အနယုတ်တို့သလရဏတို့ကြတော့သူကခန္ဓာရလို့ပေါ်လာတဲ့အကျိုးတရားမျိုးကိုဟုတ်ပြီနောက်ထပ်နံကိုသွားမယ်ဥစ္စာတို့ရတာကြတော့နာမအရူပနံယုတ်တို့တွေ့ပြီးရတာကိုပြောတဲ့အခါမှာနံနဲ့ယုတ်ကမတူဘူးနံကထီလို့မရဘူးသိရတာယုတ်ကသိရတာမဟုတ်ဘူးထီလို့ရတာအဲ့ဒါဆိုသူတို့သဘောနှစ်ခုကမတူတာမို့လို့ဖွဲ့ပြီးပြောရတယ်ဟုတ်ပြီနံဆိုတာအာယုံစီတို့ညွန်ချင်းဟူသောနမနာလက္ခဏာရှိပါတယ်နံကိုဥစဉ်တော့စိတ်လို့ပြောပြောစိတ်လို့ဆိုဆိုမန္တန်ကြီးပါပဲဘာဖြစ်လို့မန္တန်ကြီးပြောတာလဲဆိုတော့တစ်ခါကြရင်ဥစဉ်တော့စိတ်ကအရင်ဖြစ်တယ်တစ်ခါကြရင်စိတ်တွေကအရင်ဖြစ်တယ်ဒါကြောင့်မို့စိတ်တွေပိုင်းသင်တဲ့အခါမှာတံပြောကနီးရယ်သင်္ကဟသံယောဂဏီဆိုတာစေတသိက်အရင်ဖြစ်ပြီးတော့စိတ်နောက်ဖြစ်တာ။သင်္ကဏီဆိုတာကစိတ်ရင်ဖြစ်ပြီးတော့စေတသိက်ဖြစ်တာ။ခါကျန့်ဦးစင်တော့ပြောင်းလဲတယောက်တော့မတူဘောနော်။ဒီစူးစမ်းအားထုတ်မှုကလွန်ကဲနေရင်စိတ်ကလိုက်ဖျားတာကိုဘယ်လိုပဲပြောပြောနာမှန်တယ်များအာယုံစီတို့ညွတ်အဲ့ဒီစိတ်ကလည်းမတွေးဘဲနေကိုမင်းနိုင်။မတွေးဘဲမင်းနိုင်လို့ဆိုတော့ဘာလုပ်နေရလဲဆိုတော့အာယုံကိုရှားနေတာ။မင်းစိတ်မိထားအောင်ဘယ်လိုပဲမိထားမိထားမြင်ငယ်စိတ်တွေရှိနေတာ။ဒါပေမဲ့မြင်ဖို့တည်းပါကိုလိုလဲဆိုတော့မျက်စိတော့လိုတာပေါ့နော်နားလည်းဒီတိုင်းပဲနှာခေါင်းလည်းဒီတိုင်းပဲမျက်စိနားနှာခေါင်းရှာကိုမူရင်းကတော့နင်းခေါ်တဲ့စိတ်တွေဟာအာယုံစီကိုအမြဲတမ်းပြေးနေတယ်မယုံရင်တရားထိုင်ကြည့်ပါမျက်စိလေးမှိတ်ပြီးတော့တရားထိုင်နေတဲ့အခါမှာတကယ်တကယ်စိတ်ကိုတနည်းအားဖြင့်ထားတင်တာပေါ့နော်ဝင်တယ်ဆိုတဲ့နေရာမှာထွက်တယ်ဆိုတဲ့နေရာမှာဝင်တဲ့သိအောင်ထွက်တဲ့သိအောင်ကြိုးစားနေတာမှန်ပေမဲ့စိတ်ကဘာဖြစ်လဲထွက်ပြေးထွက်ပြေးတယ်အဲ့လိုထွက်ပြေးတာတခြားပြေးတာမဟုတ်အာယုံစီကိုပြေးတာအတိတ်ကိုပြေးတာရှိမယ်အနာဂတ်ကိုပြေးတာရှိမယ်အဲ့ဆိုအတိတ်အာယုံအနာဂတ်အာယုံသွားသွားရောဖမ်းလို့ရှိတာအဲ့ဒါဘာခေါ်လဲဆိုတော့နံလို့ခေါ်ပါတယ်တဲ့အဲ့ဆိုအာယုံကြည့်မယ်ဆိုအာယုံက6ပါးရှိမှာပေါ့ရူပာယုံသန္တာယုံကန္တာယုံရာတာယုံဟောတာဘာယုံပြီးတော့ဓမ္မယုံဆိုပြီးတော့ဓမ္မမကြတော့သူကအတာရယုံလဲဓမ္မယုံသူကုမယုံလဲဓမ္မယုံပဲစိတ်လဲဓမ္မယုံစိတ်လဲဓမ္မယုံယုံလဲဓမ္မယုံနိဗ္ဗာန်လဲပညာလဲဓမ္မယုံနော်ပြီးတော့အညဉ်ညွန်းအပြားပြေရှင်ချင်းဟူသောသံပြောကကိစ္စရှိနန္တရားတို့ဟာတကူတည်းမဖြစ်ဘူးလေအဲကြောင့်ခန္ဓာ၅ပါးမှာနံခန္ဓာ၄ပါးစတာရောခန္ဓာအာရူပိနောအညမေညံဆိုတာ
နန္တရားတွေဟာတခုနဲ့တခုအကျေစုပြုတော့ဖြစ်နေကြတာတဲ့ဒါဆိုရင်ဥစ္စုနဲ့မှာပဲကြအောင်စိတ်နှံရှိမယ်စေတသိက်နှံရှိမယ်စိတ်နှံဆိုတာကသူကတိယုံလေးတည်တာစေတသိက်နှံမှာကြတော့သူကတာမဘောခံစားတာရှိမယ် မှန်သားတာရှိမယ်ထုတ်ရှားတာရှိမယ်အဲ့ဒါလေးကိုနာမည်ပြောမယ်ဆိုရင်တော့ခံစားတာကြတော့ဝေဒနဲ့ခန္ဓာဥစ္စုမှာခံစားတာတဲ့သဘောလေးရှိတယ်အဲ့ဒီခံစားတာတဲ့သဘောဥစ္စုတော့ဘာထင်လဲဆိုတော့ငါလို့သွားထင်တာမဟုတ်ဘူးနာအောက်ပြီနော်ပြီးတော့နောက်တစ်ခုလာလိမ့်မယ်မှန်သားတဲ့သဘော ဒါကြောင့်တင်ရခန္ဓာလို့သူကသုံးတယ်နာမည်မှန်တယ်များအရာတို့မှန်တယ်လည်းလည်းမှန်တာတော့အဲ့လိုစကားပြောတာကိုလည်းပဲအာယုံစိုက်ပြီးတော့နားထောင်တယ်ပြန်ပြောဖို့ကိုပြောတဲ့တိုင်းပြောဖို့အဲ့ဒါလည်းမှန်နေတာအဲ့ဒါတရားမဟုတ်ဘူးငါမှတ်တာမဟုတ်ဘူးတင်ညာလည်းမှန်တယ်ဒါကြောင့်ဥစ္စုတို့ဘုရားမှာမှန်မိခက်သမျှအရာအလုံးဟာ မှန်မိနေစေအရာအလုံးဟာသမောမှန်မိအောင်ကြိုးစားနေတဲ့အရာအလုံးဟာငါမဟုတ်ဘူးသူမဟုတ်ဘူးတဲ့ဘောလို့ခေါ်တယ်ခံစားတတ်အောင်မှတ်သားတတ်အောင်နောက်ကနေတွန်းတွန်းနေတဲ့သဘောကျတော့စေတနာလို့သူကသုံးတယ်အဲ့ဒီစေတနာကျတော့သူကခန္ဓာနဲ့ပြောရင်သင်္ခါရခန္ဓာဟုတ်ပြီးတော့နောက်ထပ်စိတ်ခန္ဓာစိတ်တတ်တဲ့သဘောအဲ့ဒီနံခန္ဓာလေးပါက အညာမင်းညာတခုနဲ့တခုအပြန်အလှန်ကျေစုပြုတယ်ဘယ်လိုကျေစုပြုလဲဆိုရင်တန်ပြောက်တာရေနဲ့နွားတို့ရောသလိုနွားတို့ထဲကိုရေထက်ထက်ရေထက်ကိုနွားတို့ထက်ထက်ထက်လိုက်ပြီးဆိုရင်ဒါကနွားတို့ပါဒါရေပါလို့ပြောလို့မရလောက်အောင်ကိုပေါင်းသွားတာအဲ့တော့ပါခေါ်တန်ပြောက်ကလို့ခေါ်တယ်နော်နန္တရားတွေကပေါင်းစည်းတတ်တဲ့သဘောရှိတယ် အဲဘယ်လောက်ဒီပေါင်းလဲဆိုရင်သူပါသူပါခွက်လို့မရလောက်အောင်ကိုပေါင်းတတ်တယ်ဒါပေမဲ့ဖရာကတော့ညံတော်နဲ့ခွက်ပြတာတယ်သိယုံမဲ့သိတာကြတော့ဝိညာဉ်ခံစားတာကြတော့ဝေဒနာမှန်တာကြတော့သိညာလှုပ်ရှားနေတာတွေးနေတာသွားကျင်တာလာကျင်တာစားကျင်တာပေါ့နော်အဲ့ဒါကြတော့သင်္ခါရအိုးမမြင်ရတဲ့နံတရားကိုတောင်မှ ဖြစ်နေတဲ့သဘောတန်နာမလေးပေးပြီးတော့ဟောပြသွားတာပေါ့နော်အဲ့ဒီတရားလေးတွေရှိမရှိကိုယ့်ရဲ့ခန္ဓာကိုပြန်ကြည့်ပါအဲ့ဒါကြတော့မျက်စိနဲ့ကြည့်လို့မရပါဘူးဉာဏ်နဲ့ကြည့်ရတာမျက်စိမှိထားလိုက်ပါနားကိုပိတ်ထားလိုက်ပါကိုယ်ကသဘောတရားလေးရှိပါတယ်ဆိုပါစို့ထိုင်နေတဲ့ဆိုတာတော့မှာပေါ့နော်ထိုင်နေတာဆိုတာတောင်မှသိနေတဲ့သဘောလေးရှိတယ် နာရာပဲဖြစ်ဖြစ်ကျင်နာပြီးကြိုက်တာပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ထိုင်တာဘာပဲဖြစ်ဖြစ်ပြသီးနေုံလေသီးနေတဲ့သဘောလေးရှိတယ်အဲ့ဒီသဘောကိုကျတော့သူကဝိညာဉ်လို့သူကသုံးတယ်အဲ့ဒါကြောင့်ဝိညာဉ်နဲ့ခန္ဓာပေါ့နော်အဲ့ဒီသီးနေရင်သီးနေနေထူးခြားလာတဲ့ပေါ်လာလိမ့်မယ်ဘာပေါ်မလဲဆိုတော့နာရာစပေါ်တာပါပဲတကယ်တော့တရားထိုင်တာဖြစ်ပြီးပါဖြစ်ဖြစ်ထိုင်တာကြရင်
polara. Ari chema so yin ba tin sha le so wedana le tin sha da. Oh na de tabor li. Ari na de tabor li polar yin a ra wedana lu twa taw ne. Pi lo ari na ra go mmat ni dat de. Na re tin de, kai de, khe de, kaung de, so de sa de ni bo no. Ai lo mmat ni de tabor li ja do pinya tabor lu twa taw. Pido, po the miago, the lie libido, maniara. The kude madua, team nebu, when I twenty of medabu, nara, jena, kaida, keda, kaunda, sura, a com medabu, the kubi, the kub, young labido, like maniara, the bolly do it. I love it, don't argue, janadua, think hare, canada, dona, go. Tan, ship yeni, that the body at him, ma, sweat to be on name, beara. တော်တော်လေးတော့ခက်တာပေါ့နော်မြတ်သောဘုရားတို့ဝိရဏထင်ရှားတာကိုအဲကြောင့်သူကတန်ပြောကကိစ္စပေါင်းပြီးတော့ရှင်းလေးရှိတယ်ခွဲရတာသိခက်တာပေါ့နော်
Pido adi di makwechanjin awini bogale pisubada shire makwechanjin so paung si jin khoya deke de no saka ni ne ta pyo ara tege tege khwacha da tikkha da bo da so ma ti nai bu la so ti nai de nyen ne ma ti da da vedana ba da tinya ba da tinkhara ba da vinyin ba ဒီလိုမျိုးခွဲခြားပြီးဒီလာပြီးဆိုရင်တေကြပြီခန္ဓာမှာငါမရှိဘူးနာမရှိတော့တည်သွားပြီအောက်မှာကျတော့ရုပ်ပါတည်တာကိုရုပ်ကခဏထားလိုက်လीနောက်ရုပ်ဒါကြောင့်မတို့ခွဲခြားမှုမရှိဘဲနဲ့ပေါင်းစည်းနေတဲ့သဘောရှိပါတယ်ပြီးတော့ဝိညာဉ်နေပြီးတော့အကြောင်းပြတာဆိုဝိညာဉ်ရှိလို့ဘောဝိညာဉ်ဆိုတာဝိပယ်အဲ့ဆိုရင်နာကခန္ဓာရုပ်လေ ခန္ဓာအဲ့ဒါခန္ဓာဆိုတာဘဝနော်ဖြစ်ခြင်းလို့ဖြစ်လာတာမဟုတ်ဘူးဥစဉ်တော့မှာခုရှိနေတဲ့နံသဘောတရားလေးချက်အဲ့ဒါတွေဖြစ်ခြင်းလို့ဖြစ်လာတာမဟုတ်ပါဘူးတဲ့ဝိညာဉ်ခေါ်တဲ့အကြောင်းကြောင့်ဖြစ်လာတာပါတဲ့နော်ပြီးတော့နောက်ထပ်သွားမယ်ယုတ်ဖောက်ပြန်ခြင်းဆိုတဲ့ရုပ်နာလက္ခဏာရှိတယ်ဒီဖောက်ပြန်ခြင်းဆိုတာလေးကိုနားလည်ဖို့လိုပါတယ်နာရခြင်းတာကိတ္တာခဲတာပဲ
Was it a canago, China jala in Piao Biani lame? Mabiao in Jadalobio. Stu Biani lame. Stu Biana giant, Ubian Biari. Macan only. I don't you. A yin pinny de bones and it, not pin me bones and Maduda goga, Robena, Popian at the ball. Arago, not any bones and young lady that there's a bottle, but don't it. Tamazo Popian de Lugore Kama, Jan de bones and you thought him. A get up young lady, eh? Purama, eh, Irama boo, or Puboma Tamali, Nenebu, Memiabu, Yobu, Shobu, a cobon, no? อีดาเลดิได้เบ้เนเนเอเมียเมียเออ้กอมมาดอมมาชีดชีดาเบลีนัมเบอร์ลีดิไหนดาล่ะอ๋อเมียล่ะเดยอดว่าเดเมียล่ะเดยอดอะล่ะเลพอกเปลี่ยนดิดาเบ้เนาะพี่รอพยุพีเปลี่ยนเจจินสุดะวิกรณะกิสสาชีเดอ้อบะโรมะอินญญญญญเนเอเซชิบาวูยุทธบอสุดะบะโรมะตะปองซันเนผิดมะเนบ ပုံစံအစုံခန္ဓာတစ်ခုလုံးကိုချုပ်မြည်လာ။ဖောင်းပြန်နေတာကိုပဲတွေးမှာ။ဘာကိုမှတွေးမှာမဟုတ်ဘူး။အော်ခြေတော့ကအေးပြီမဲ့ကောင်းကွာတွေးတာမျိုး။ကောင်းကွာအေးပြီမဲ့ခြေတော့အာရှုပ်ရှက်ကနေပဲခန္ဓာမှာလေ။တကယ်ကိုဖြူပြေး။ပြန်ကျင်းနေတယ်။ပြီးတော့အာယုံကိုမယူတဲ့မတိတဲ့ခြင်းနဲ့အပြကတလှရင်ပြစ်စပတန်ရှိတယ်။ရုပ်တဘောတွေမတိတတ်ပါဘူး။ဒါကြောင့်မို့မာစီဆရာတော်ကနေပြီးတော့တရားက
ံမတိတတ်ရင်ယုတ်တဲ့ကြိုက်တဲ့နေရာကြည့်ကြည့်လိုက်တဲ့ခန္ဓာကိုယ်ကိုယ့်ရဲ့ခန္ဓာကြည့်မလားအပြင်ခန္ဓာကြည့်မလားကြိုက်တာကိုကြည့်လိုက်ဒီနေတဲ့သဘောမှန်တယ်များနံလို့သိလိုက်ပါမတိတတ်တဲ့သဘောမှန်တယ်များယုတ်လို့သိလိုက်ပါဥပမာဆိုပါစို့ဝင်ထွက်ကိုဆိုမှတ်တယ်ဆိုတော့တော့မှာဝင်ဝင်ထွက်ထွက်သိတတ်တဲ့သဘောမရှိဘူးဝင်တာကိုသိနေတာရှိတယ်ထွက်တာကိုသိနေတာရှိတယ်ဝင်တာသိနေတာထွက်တာသိနေတာကြတော့သိနေတဲ့သဘောရှိလို့နံတဲ့ဝင်တာထွက်တာသိတတ်တဲ့သဘောမရှိလို့ယုတ်တဲ့ဒီတိုင်းပဲခန္ဓာမှာဖောက်ပြန်တဲ့သဘောရှိတယ်နာရာကျင်တာကြိုက်တာခဲတာဒါတော့နာမည်ပေးထားတာပါတကယ်တော့သူ့သဘောသူဖောက်ပြန်နေတာနာရာကျင်တာကြိုက်တာခဲတာမသိတတ်ဘူးဒါဆိုရှင်မြတ်ရဲ့နားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ဆိုတာသွားသွားခံစားမရှိဘူးလားရှိတယ်သိတဲ့သဘောရှိတယ်ခံစားတဲ့သဘောရှိတယ်နည်းနည်းလေးတရားထိုင်တာအဝဝတဲ့ခေါ်တာပေါ့နော်နည်းနည်းလေးလဲလာတဲ့အခါမှာနာရာကျင်းတာကြိုက်တာခဲတာပေါ့လေမခံစားတော့ဘူးသိရောမသိနေတာနာရာတခြားသိတာတခြားလေသူ့သူနာရာငါနဲ့ပါဆင်တာမှန်လို့ယန္တာပုဂ္ဂိုလ်တွေလည်းဒီတိုင်းပဲရန်နာလည်းဖောက်ပြန်တာပဲလေယုံမှန်တယ်များဖောက်ပြန်တာကိုအိုးရန်တာကြမနာတော့ထင်တာမဟုတ်ဘူးနာတာပါပဲကြိုက်တာပါပဲခဲတာပါပဲဒါပေမဲ့ဖောက်ပြန်တာတခြားသိတာတခြားနီးနော်အဲ့ဆိုရင်သိနေတဲ့သဘောနဲ့နာတာကျင်တာတူမမတူတာနော်အဲ့ဒါကြောင့်မာစီဆရာတော်ကသိတတ်တာနဲ့မသိတတ်တာမသိတတ်တာမှန်တယ်များရုပ်လို့မှန်ပါမသိတတ်ရင်
မခံစားတတ်ဘူးမခံစားတတ်ရင်မမှတ်တတ်ဘူးမမှတ်တတ်ဘူးဆိုရင်တော့တရားပါတယ်မလောက်ရှားပါဘူးလူဆိုဥစ္စာတို့လူတယောက်ကသွားနေဆိုတာသွားခြင်းလို့သွားတာမဟုတ်ဘူးသွားအောင်တွန်းတယ်နန်းရှိလို့သွားတာဒါကြောင့်လူသေးတယ်လို့ပြောတဲ့ခါမှာပစ်ထားလိုက်ရင်ပစ်ထားသလိုနေတာအလောင်းကမသွားတော့ဘူးအဲ့ဆိုရင်အလောင်းကဥစ္စာတို့ခန္ဓာပဲအဲ့ဆိုရင်တိတတ်တဲ့သဘောနဲ့မတိတတ်တဲ့သဘောနှစ်ခုပေါင်းလိုက်လို့မတိတတ်တာကြီးကဥစ္စာတို့ကရုပ်ကြီးလေတိတတ်တာကနံလေအဲ့နံမှာသူကတွန်းတဲ့သင်္ခါရသဘောရှိတယ်နံမှာတိတတ်တဲ့ဝိညာဉ်သဘောရှိတယ်နံမှာမှတ်တတ်တဲ့သင်ညာသဘောရှိတယ်နံမှာခံစားတတ်တဲ့ဝေဒနာသဘောရှိတယ်အဲ့ဒီသဘောတရားနဲ့မတိတတ်တဲ့သွားပေါင်းတာအခုဥစ္စာတို့ခန္ဓာကိုယ်ကြီးလူကြီးမြင်နေတဲ့ခန္ဓာကိုယ်ကြီးပေါ့နော်အဲ့ဒီခန္ဓာကိုယ်တစ်ခုလုံးဟာသိတတ်တဲ့သဘောလုံးဝမရှိပါဘူး။နေရလည်းမသိတတ်ဘူး၊နားလည်းမသိတတ်ဘူး။ဘာမှမသိတတ်ဘူး။ဒါမဲ့ဖောက်ပြန်မှနော်။အရင်ဆိုတွန့်လာမှပေါ့တဲ့။တင်းရမှတွန့်လာလိမ့်မယ်။အဲ့ပြောင်းလဲနေတာကသူကရောပဲတဲ့။ဘလောက်ပဲပြောင်းလဲတယ်ပြောပြောသူကတော့သိမှမဟုတ်ဘူးနော်။ဟုတ်ပြီနော်။ဒါဆိုရင်ဥစ္စာတို့နံကွာနေတဲ့ယုံမှန်တဲ့များလှုပ်ရှားမလို့ဟာမရှိဘူးပြောမှာပါရှင်များရေလေတိုက်တာကြတော့ဘလို့လုံးမလဲလေတိုက်တာလှုပ်နေအဲ့ဒါကတုံ့ခံတကူရှိသေးတယ်နံနဲ့မဆိုင်ဘူးအဲ့ဒါကြတော့ယုံနဲ့ဆိုင်တယ်သူကပထဝီအာဘောတေဇောဝါယောဆိုတာလေယုံမှာဝါယောတက်ရှိတာဟုတ်ဝါယောကတုံ့ခံတဲ့မျိုးပဲလှုပ်ရှားတဲ့တွန်းကန်တဲ့သဘောဒါကြောင့်မို့တရွက်လေးလှလှလှနဲ့လှုပ်နေတာပဲရှိတာ။ဘာဖြစ်လဲလှုပ်တာလဲ။သူကပါပြီးသားပေါ့လို့။ကြောက်တုံးကလေတန်းနဲ့လှုပ်တာမဟုတ်ဘူးလေ။လေးတာကိုဒါပေမဲ့လေနဲ့ကျဉ်းကျဉ်းတိုက်ရင်တော့တရွက်တော့လှုပ်တာအမှန်ပဲ။ဘာဖြစ်လဲလှုပ်တာပေါ့လို့ပေါ့တဲ့သဘောဒီပထဝီ။မာတာလည်းပထဝီပဲလေးတာလည်းပထဝီပဲ။ပထဝီမှာတော့မှပုံစံမတူဘူးလေ။အဲ့ဒါကိုတခါကျရင်အာလှုပ်တံတွန်းတာကနာမရှိတဲ့ဆိုရင်ရုပ်ကြတော့ဘယ်လိုလုပ်မလဲရုပ်မှကြတော့လေသင်္ခါရတွန်းတာမဟုတ်ဘူးဝါယောကတွန်းတာနာမကြတော့ဝါယောတွန်းတာမဟုတ်ဘူးသင်္ခါရတွန်းတာအဲ့ဆိုတော့သင်္ခါရကတွန်းလိုက်တာနဲ့ခန္ဓာကိုယ်ကလုံးလှုပ်ရှားလာတယ်အဲ့လှုပ်ရှားတဲ့အခါမှာဒီစိတ်တစားဝါယောကိုခေါ်မှာပေါ့နော်စိတ်ကြောက်ဖြစ်တဲ့ဝါယောကခြေတော့ကိုခြေကိုတွန်းလိုက်တယ်တွန်းလိုက်တယ်တွန်းလိုက်အဲ့ဒါပါခေါ်သွားတယ်လို့သူကတောင်းတာအခုလည်းဒီတိုင်းပဲဦးဇင်းတို့လက်ရလုပ်ပြတာသိနေလွယ်လဲလုံးဝမလုပ်ပဲအဲ့ဒါကြောင့်ပါခေါ်တယ်စိတ်တစားဝါယောတဲ့စိတ်ကြောက်ဖြစ်လာတဲ့ဝါယောအဲ့လိုဝါယောကလည်းပဲတစ်ကျမ်းမာကောင်းဖို့လိုတယ်နှစ်စိတ်ပါဖို့လိုတယ်ကျမ်းမာမကောင်းရင်ဘယ်လောက်စိတ်ပါစိတ်ပါလက်ကလှုပ်လို့မရဘူးအဲကြောင့်လေဖြတ်တယ်ဆိုကြာဖို့မှာပေါ့နော်အဲကြောင့်သိတတ်တာနဲ့မသိတတ်တာတိတတကနံအတိတတကယောပြီးတော့ယောဟာဝိညာဉ်လင်းနေသောအကြောင်းရှိတယ်ဟောက်တာဘောခန္ဓာကြည့်လေနံတိတံခန္ဓာရှိတယ်ယုတ်တိတံခန္ဓာရှိတယ်ယုတ်နံတွဲတဲ့ခန္ဓာရှိတယ်တဲ့ဝိညာဏပစ္စယနာမရူပံကိုဆိုတော့၃ခါဆိုသွားတယ်ဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဟောပြီနော်ဝိညာဏပစ္စယဆိုတာဝိပက်နာမရှိတယ်ရူပံရှိတယ်နာမရူပံရှိတယ်အဲ့ဒီအသုံးကိုဆိုတော့တွဲပြမယ်ဝိညာဏပစ္စယဝိညာဉ်ဆိုတဲ့အကြောင်းကြောင့်နာမံအရူပနာမဲခန္ဓာ၄ပါအဲ့ဆိုအရူပပုံသား၄ယောက်ကိုနာမံလို့မှတ်ပေါ့အရူပ၄ပုံရသွားပြီဟုတ်ပြီနော်၄ပုံရသွားပြီနောက်ထပ်လာမယ်ဝိညာဏပစ္စယရူပံဝိညာဏပစ္စယဝိညာဉ်ဆိုတဲ့အကြောင်းကြောင့်ရူပံအပညာတဘုံသာတိဟုတ်ပြီနော်နှစ်ခုရသွားပြီနော်နံပါတ်၁ကနာမံအရာကအရူပဘုံသာလျောက်ပြီးတော့နောက်တစ်ခုကဝိညာဏပစ္စယရူပံအရာကအပညာတဘုံသာအရာကိုပါဠိရဲ့ထက်နဲ့သုံးမဲ့ဆိုရင်ဝိညာဏပစ္စယနာမံအရာကစတုဝောကာရဘုံသားတို့သောတယ်စတုဝါလေဝောကာရကခန္ဓာနံခန္ဓာ၄ပါးရှိတယ်သရဝါအ
as a wenyana bezia naman so ye nan kanda leva shida drawa arao a ruba bonda leya lemyo bon no taruko lame wenyana bezia ruban wenyin ja ruba yau phit de yau tuku be phit da mo lo eka okara eka so da ti okara ga khanda khanda da ba de shi de a tinyata bonda a so yin u sin lo nga bon ma pi ti de shi da 32 bon shi da ho a so wenyana pisiya naman naman ga 4 bon wenyana pisiya ruban ga 2 bon nga bon ya twa bi naw ta tuku pyan paw me Wenyana bisya nama ruben nayo dua ni dia araga ape lebo piro lubo nabi chauta arago kama sedabono kore piro a de nyata jin kuna a de nyata babara ni a de nyata jin ruba sangabo obino Bongo Biome swing, Kamaga set a bon shide, Rubaga secha bon shide, Arubaga le bon shide. Eddie, the ones at the bongo, quede kama, Lego yelede, Wenyana bezia, naman, Aruba le bon, Stogara bon pelai, Arubu lame, Wenyana bezia, Ruben, Ruba secha bon tema, ba de. Adinyata go tolai. As a bajan is a wenyana bisya nama ruban. As when nesane chabo erajara pinsa wokara kanda ngawa shidebo nesane chabo. Nyata bisya no skuni dagaro wenyana bisya nama ruban nama ruban bisya da lairina eludwara go mahobo. Take ya. Wenyana bisya nama, wenyana bisya ruban, wenyana bisya nama ruban. No, as a wenyan lemma dubu, wenyan medu and tinghara lemma duli. No, tinghara bedum le. Akudo se senapaga, belebo. Makudo shipaga, lubone, nebbi chow chair. Pido Aruba kudo. Libaga Aruba Libo Obino Piro Ruba Gudu and Abashid Ruba Gudu Nabaga Aosia Gauna Bono, Premes and Dudias and Tadias and Strudas Sanye Piro Nasom Pesimazan Sudo Namushida Bo Eddie Pesimazanga to do San Zambia Nankinginess and Dande Tia Tinker Pesimazan Jade Poguha. The Dora Kama Jaro, Adinian, that Yodi, then she did a bonjour about it. As a ruba Kudu Nabaga, ruba, we be called a winning Navane, Tweyebe. Tweyjido Yarely. Bima would the tie in Bono, Nenny Ambuji, think Arama swing, Te Akudo says Seneba. Ne. Ma kudo se shiba. Pia do ruba kudo ngaba le aruba kudo leba. Obino. Era nerka tatueme. Wenyima duema no ku. Tenkara bidwa wenyima. Wenyima te akudo sure a chanjo jala me. Ai akudo la wibe teba. Obino. အဲ့တော့ဘာခေါ်လဲဝိညာဉ်လို့သူကတောင်းတယ်ပြီးတော့နံပါတ်2နေ့ကိုနေ့ချင်းတိုက်မှာเนาะပရမဆုံးစင်းတို့ခြာရေးထားလို့ရတယ်သင်္ခါရဝိညာဉ်ဟုတ်ပြီเนาะအဲ့ဒါမှာနံရုပ်ဆိုတော့ဖွဲ့ကြည့်လို့ရမှာခြာရေးကြည့်လိုက်ပါဦးဇင်းတို့ဖွဲ့ဖို့မရှိတော့ရေးပြလို့ဆင်းမပြေဘူးတရွတ်ထဲမှာအထက်အောင်မရေးပါတရွတ်ထဲမှာဘယ်ညာရေးပြီးပါ Thinkara yime, winging yime. Thinkara ma, de nin donly yime, no? Send the view to your bime. Winging with Dama Ganel. Albino, Eraman, Nayoga, Bola Mango.
ပြောမယ်နော်အဲ့ဆိုရင်သင်္ခါရအုပ်စုမှာသင်္ခါရပဲချမ်းမှာပေါ့နော်ဥပမာဘာရေးမလဲဆိုရင်တအာကုသိုလ်စိတ်စနစ်ပါတိကျကျလေးသိရတာပေါ့ပြီးတော့မှသင်တဲ့ခါမှလွယ်သွားတာလေတေအာကုသိုလ်စိတ်စနစ်ပါပြီးတော့နှစ်မာကုသိုလ်စိတ်ရှစ်ပါနှစ်မဟာကုသိုလ်စိတ်ရှစ်ပါပြီးတော့နံပါတ်3ရူပကုသိုလ်စိတ်ငါပါပြီးတော့4အာရူပကုသိုလ်၄ပါးဒါသင်္ခါရပဲအဲ့ဒါပုံညာပိသင်္ခါရအပုံညာပိသင်္ခါရအနေစာပိသင်္ခါရလို့ခေါ်တယ်အဲ့လိုဒီကောင်းမစားနဲ့နော်၄ခုပဲရေးမယ်တအာကုသိုလ်စိတ်၁၂ပါးနေမာကုသိုလ်စိတ်၈ပါးသုံးရူပကုသိုလ်စိတ်၅ပါး၄အာရူပကုသိုလ်စိတ်၄ပါးအဲ့ဒါအားလုံးဒီသင်္ခါရအကြောင်းတရားတွေဟုတ်ပြီနော်အကြောင်းတရားဆိုတော့ဝိညာဉ်အကျိုးကိုပေးမယ်ဒါပေမဲ့ကုသိုလ်အာကုသိုလ်ဆိုတဲ့နာမည်နဲ့သုံးသလိုဆိုရင်ဒီဘက်မှာဝိပယ်လို့သူကသုံးရတယ်သင်္ခါရဆိုတဲ့နာမည်နဲ့သုံးရင်ဒီဘက်မှာဝိညာဉ်လို့သုံးသုံးရတယ်မတူဘူးအသုံးနှုံးမတူဘူးဒါပေမဲ့အသုံးနှုံးသာမတူတာမတိပဲအားလုံးအတူတူပဲခုနကသင်္ခါရပြီးတော့ဒီဘက်မှာဝိညာဉ်ရေးရေးဖို့ပြောထားတာเนาะအဲ့ဒီသင်္ခါရဥပမာဆိုလို့ကကုသိုလ်အကုသိုလ်ရေးပြီးသွားပြီအဲ့ဒီကဏ္ဍတိုင်းဆိုရေးမယ်ဝိညာဉ်အောက်မှာတစ်ကတစ်နဲ့ match ဖြစ်နေရမှာเนาะတစ်ချင်း match ဖြစ်နေရမှာလုံးဝလွဲလို့မရဘူးအဲ့ဒါမှအကြောင်းကြောင့်ရလာအကျိုးဆိုဘာလဲဆိုသိဖို့တအဟေအကုသလဝိဘေစိတ်တပါဝိဘက်ပါမှာနော်ဝိဘက်မပါလို့များဒီဘက်မှာအကြောင်းစဉ်ဒီဘက်မှာအကျိုးတအာဟေအာကုသလဝိဘက်စိတ်တပါအဲ့ဒီတပါနောက်မှာပေါ့လက်သက်ခွင့်နဲ့လीအပယ်လေးဘုံလို့ရှင်းတာပြပါအဲ့ဒါမှာ30ဘုံပေါ်လာလိမ့်မယ်အပယ်၄ဘုံဟုတ်ပြီနော်ဒါဆိုရင်တန်းပြီးတော့သူရှိနေလိမ့်မယ်အာဟုသောစေ12ပါးကြောင့်အာယအာဟုလာဝိဘဲဆိုတဲ့ဝိညာဉ်ဖြစ်မယ်ရမယ့်ဘုံကအပယ်၄ဘုံအဲ့ဆိုသူမှာခန္ဓာ၅ပါးရှိတယ်ဟုတ်ပြီနော်ဒါဆိုရင်သူသည်နာမရူပခန္ဓာ၅ပါးရှိရင်နာမရူပရမယ်နော်အဲ့ဆိုစလို့နံပါတ်1ကိုသွားမယ်နံပါတ်1သွားမယ်နော်အပယ်၄ပုံတော့မှနောက်ထပ်ရေးခြင်းလဲဆိုရင်ပေါ့နေရာရှင်ခန္ဓာ၅ပါးလို့ရေးလဲလုံတော့သေးတယ်အဲ့ဒါဥစ္စာတော့အလုံးပြန်တွဲပြမှာမို့လို့အပယ်၄ပုံခန္ဓာ၅ပါးနောက်ထပ်သွားမယ်နံပါတ်1နံပါတ်1ကသင်္ခါရမဟုတ်စင်ရေးခဲ့တာကမာကုသိုလ်၈ပါးအခုဝိညာဉ်မှာရေးမယ်နံပါတ်1အာဟေကုသလဝိဘစိတ်၈ပါးကောင်းမစားနဲ့နော်ပြောတဲ့တိုင်းရေးလိုက်နံပါတ်1မှာအာဟေကုသလဝိဘစိတ်၈ပါးပြီးရင်မဟာဝိဘစိတ်၈ပါးအလုံး၉ပါးရှိရမယ်အာဟေကုသလဝိဘစိတ်၈ပါးမဟာဝိဘစိတ်၈ပါးအဲ့ဒီနောက်မှာလက်သက်ခွင့်နဲ့လူတ
ne Ari lude ne chao pona kong ya ba de. Ara ga kama dukri kong ne bo nu kho de. Khanda ga nga ba. Ho bi no? Khanda nga ba. Da so yin sinkhara winyo bian pyo pya me. Sinkhara ga ma ku do se shit ba. Winyo ma ja ro ne ba ne a he ku da la wi ba se de ba ma wi ba se shit ba. Pong kuba shide. Eri kuba jau jala me bonga lubong ye piro nabi chao tai. Ara kana ngaba shibare. No kana ngaba. Nijia nyano abi. Tong dwame. Tong dwame no. Tong ma usundo tenkara ye wenye. Pian biro tuaji me. Tenkara ma ga usundo tongo yitara ga ruba kutu Nga ba yi ta ba re. Rupa vibe nga ba. Rupa vibe nga ba. Bong wu zin te yi me no. Bong wo yi de ka ma na myu yi ya ma no na myu yi ya ma na ba thong ma na myu yi ya ma no rupa wi ba nga ba pi pi so yin le ta kwin the ma a bwa lo be a pe le bong yi de lo bo no a so yin a ne ya ta jin A, me, ya, ta, jin, rupa, sa, nga, bo. Shira, sa, chao, shira, wo. A, me, ya, ta, jin, rupa, sa, nga, bo. Eri, sa, nga, bo, na, ma, ka, da, nga, ba. Yameno, ruba vibe nga ba. Pima a ne nya ta jin. Ruba sa nga bo. Adinama kan da nga ba. Obe no. Now ta ta kujan de ruba sa chabong chide. Sa chabong man ta bong zeno nop tare. Ana nop tare adinya dambe. Adi adinya ta bian yime oma. A-di-nya-da. Nama, A-di-nya-da nama, Jok-kanda-da-ba. Obi, no? Erama, usunna, tuwebi, di-dwa-ma. Jok-kanda-da-ba-be. Yamin no. Being was in the Nabelli. Think Harane William Dwim. Nabelli think Haraga A Ruba Udo Liba Jitabari. As when Wayne Nabelliga A Ruba We Be Liba Yibiba. A rupa we be liba. Adi nama sayime nan kan da liba. Yame no? Nan kan da liba. As a alo yilu bidwari. Usun no? But is that the most gonna be on my phone, no? Tenkara, wenye, na, jo, na yo, to dwama go. Nabalia satime, usin jobyame. Tenkara, pesia, wenyana. Tenkara, pesia, aruba, kudu, leva, sude, a jaunja. Wenyana,
Aruba wibe liba pime. How be no? That's why Wenyana Bisia Name. Wenyin Aruba wibe liba so de a chang jang. Name Aruba Nankanda liba pime. Twayebe, Mamma Mang. How be no? Yamano. Piro, Jodi that the cooks in the sobe. And Nabadoma chile. Nabadoma chila. Tua Nabadoma, Tua Tinkaramajaro, Aruba Kudo, Aruba Ruba Gudo, Naba. When you majaro, Ruba, we be Naba. The gate again, Naba's room, Maya. Adinia that twat sit and so ye. Adinia that didn't swing on, no? A Nabadoma. ပင်စမဇန်တစ်ခုတည်းယူရတယ်အာဒိညာတတစ်ခုတည်းအတွက်ဆိုရင်ပါရမရေးရမလားယောက်ခန္ဓာတပါးလို့ရေးထားတယ်အဲ့ဒါအာဒိညာတအာဒိညာတအတွက်ဆိုရင်သင်္ခါရမှာရူပကုဒုပင်စမဇန်တပါးပဲယူရတယ်ငါးပါးရှိတယ်နော်ယူရတာငါးပါးရှိတယ်နော်ကောင်းသိမ်းမစားနဲ့ဘာဖြစ်လို့ဦးဇင်းတို့ငါးပါးကိုမလျှော့တာလဲလျှော့လို့မရဘူး ဘာကြောင့်ဆိုတော့ပင်စမဇန်ရတဲ့ပုဂ္ဂိုလ်တိုင်းအာဒိညာတဖြစ်တာမဟုတ်ဘူးအာဒိညာတဖြစ်တယ်နော်အဲ့ဒါကြောင့်ဦးဇင်းတို့ကငါးပါးစလုံးဦးဇင်းထုတ်လို့မရဘူးပင်စမဇန်တပါးထုတ်တာတောင်မှအားနာလို့ထောရတာဘာဖြစ်လို့တခြားပုဂ္ဂိုလ်တွေချန်သေးတာကိုဒါဆိုရင်နံပါတ် 3 သင်္ခါရဝိညာဉ်နံပါတ် 3မှာရူပပင်စမဇန်ဝိဘက်ကိုယူပါတယ်တွေ့ရပဲအဲ့ဆိုရင်ဒီဘက်မှာဖြေကြတော့ဘာထွက်လဲဆိုပင်စမဇန်ယူရင်အတ္တညာတ်ထွက်လာတယ်အဲ့ဆိုရင်သင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယရူပကုသိုလ်ပင်စမဇန်ဆိုတဲ့သင်္ခါရကြောင့်ဝိညာဏံရူပဝိဘက်ပင်စမဇန်ဆိုတဲ့ဝိညာဉ်ဖြစ်တယ်ဟုတ်ပြီ နော် ပြီးတော့ဝိညာဏရူပဝိဘက်ပင်စမဇန်ဆိုတဲ့အကြောင်းကြောင့်နာမည်များတော့နော်ရူပံယုတ်ခန္ဓာတပါးပဲရတယ်အာဒိယံတပုံသာဖြစ်မယ်ဟုတ်ပြီနော်တွေ့ရပဲမင်းစီတော့မလျှော့ပါဘူးကိုယ်ကိုရေးထားတာပဲအဲ့ဆိုရင်နှစ်ခုကြံတယ်စုစုပေါင်း၃ခုကြံတာပေါ့နော်နံပါတ် 3 ထဲမှာကဥစ္စာက ၃တချမ်းကြံအဲ့ဒါကဥစ္စာဆိုနေတဲ့အတိုင်းပဲဝိညာဏပစ္စယနာမရူပံတွဲလိုက်တာအဲ့ဆိုသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံအဲ့ဆိုနာမရူပံလို့ပြောရင်ဘယ်သူလဲဆိုအဲ့မှာကြည့်ကြည့်လိုက်ပေါ်နေခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးရေးအားလုံးဒီနာမရူပံအဲ့ဆိုတေအာကုသိုလ်ကြောင့်အပယ်၄ပုံသားလည်းပဲနာမရူပပဲနံပါတ် 2 မဟာကုသိုလ်ကြောင့်ရူပကုသိုလ်ငါးပါးအဲ့ဆိုရင်ရူပဝိဘက်ငါးပါးဆိုရင်သူလည်းပဲနာမရူပဒါပေမဲ့သူ့မှာကြတော့အပြည့်မရဘူးစချောက်ပုံရှိတာမှန်ပေမဲ့15ပုံပဲရတယ်အာဒိညာတထုတ်တာလို့အဲ့ဆိုရင်စကားဦးဇင်းတို့ဆိုတဲ့အခါမှာ၃ခါဆိုရတယ်ဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံ เนาะအဲ့ဒါမှာသုံးစရာကိုကြိုက်တာဟုတ်အဲ့ဒါကိုဦးဇင်းတို့ဘယ်မှာသင်လဲဆိုတော့ဒီအပြီးတော့မှာပေါ့เนาะနံပါတ်5အခန်း5ခေါ်တဲ့ဝီတိမုတ်ပိုင်းမှာရှိတယ်အဲ့ဒီဝီတိမုတ်ပိုင်းမှာကျတော့သူကဘုံကိုတက်ခွဲတာလीအဲ့ကြောင့်ဘုသူတော်နေနေတော့သိထားသင်တာပေါ့เนาะဦးဇင်းတို့ပရိသတ်သမားကိုယွတ်တာယွတ်တာတော်တော်များအဲ့လိုနားလည်ပြီးယွတ်တာမရှိသလောက်ပဲ ชีก็สู้โหลไล่สู้เลยนอกก็ต้องโหลไล่สู้อะไรแบบนี้ล่ะอุ้ยนูเนี่ยดีใต้ไปเอ้โดนเนี่ยท่อออกอ่ะป่ะเนาะอ่าท่อตาแม่งท่อตักกูเยอะๆเลยน้าแหละกูเยอะไม่ฉิบอุ้ยนูอ่ะแต่แม้นอกไปจ๋าเราไม่เข้ากูน้าแหละมาโอ้น้าไม่เลยเป็นท่อตาท่อตาတော့ยาเลยตัวปัญญาเนี่ยตัวเองท่อตัดเลยปัญญาเนี่ยตัวตัวตาจ๋าတော့ท่อเสียนดูတော့กูอันดําแม้ยังท่อบ่ยังเราท่อมาไม่ตัดน่ะปัญญาเนี่ยตัวพี่มาปัญญาเนี่ยตัวถ้าส
ရှိတယ်၊နှစ်ရုပ်တွဲတာရှိတယ်။ဟုတ်ပြီနော်။
အဲ့ဒါကြောင့်သူကနာမန်ရူပန်နာမရူပန်ဆိုသုံးခါပြောပါတယ်နာမန်က၄ဘုံရူပန်က၃ဘုံနာမရူပန်က26ဘုံစုစုပေါင်း32ဘုံရှိပါတယ်ဒါဆိုနာမရူပန်လို့ပြောပြီးဆိုရင်32ဘုံယူပြီးဆိုရင်ဖွဲ့ထုတ်လိုက်ပါနန္ဒီတန်ယုတ်တိတန်ယုံနံတွဲရဲ့နော်ဒီတော့နားလည်လောက်ပါတယ်နော်ဖွဲ့ဖို့လည်းမရှိဘူးမရှိတာမပေါ်ရွှေ့ထားတာနေတဲ့တော့ရှိတာပေါ့နေနေရွှေ့တာရွှေ့ထားတာဘာကြောင့်ဆိုတော့ तू အတန်းကြီးတွေလေ तू ကဒီ master ကျော်ပြီးတော့ဒီ phd တက်တဲ့လူတွေလို့ပေါ့တော့ withdrawal မဲ့ဆိုရင်ကောင်းနေပြီလေနောက်ထပ်ရှေ့မှာတက်စရာမရှိတော့ဘူး phd တွေရောက်တဲ့ပုံကိုယ်လေးဆိုရင်အာနေတော့ဘဝဆွေးနွေးပြီးတော့ဘယ်လိုဘယ်လိုဟင်ပေးလိုက်အောင်ပဲသူ့သူတိသွားပေါ့လေဒါကြောင့်မရှိပြမနေတော့နော်အဲ့ဆိုရလောက်ပါပြီနော်ပြီးတော့တလာရတနာအဲ့မှာတလာရတနာမှာလေခုနလိုပဲလူကွယ်အောင်မှာအာရဏ6ပါးရှိတယ်အာရဏမရှိတာရှိတယ်အာရဏတပါးရှိတာထပ်တာအောင်ပါအဲကြောင့်အကုန်လုံးတွဲပြီးဒီမှာဒီဒီကြကြနားလဲတာမျိုးကြည့်ရအောင်ပါလာယေရဏထိုတို့ဒွါရနဲ့ဆိုင်တဲ့တရားတို့ကိုဖြစ်စေရန်အာထုတ်ခြင်းဟူသောအာရဏလက္ခဏာရှိတယ်ပါလာရဏဆိုတာပါလာယေရဏမှာတကယ်တကယ်ကစတ္ထအာယတနာရဲ့ပါအာယတနာတို့ကို6ခုလို့ပဲမှတ်ပေါ့ဗျာအာရဏ6ပါးလို့ပဲမှတ်လိုက်ပေါ့ဒါပေမဲ့ဘုံနဲ့ဘုံနဲ့အာရဏ6ပါးမရဘူးခန္ဓာ5ပါးရှိတဲ့ပုဂ္ဂိုလ်ကတော့အာရဏ6ပါးရမှာပေါ့ခန္ဓာတစ်ပါးမှာအာရဏမရှိဘူးဘာဖြစ်လို့နာမမရှိတာအဲဆိုခန္ဓာ4ပါးရှိတဲ့ဘုံရင်ခန္ဓာတစ်ပါးရှိတဲ့ဘုံရင်ခန္ဓာ5ပါးရှိတဲ့ဘုံရင်ခွဲထုတ်လိုက်ရင်အပြည့်ထွက်လာပြီခန္ဓာ5ပါးရှိရင်တော့သာလာယတနာပေါ့အာရဏ6ပါးစလုံးပေါ့ခန္ဓာတစ်ပါးရှိရင်အာရဏလုံးဝမရှိဘူးခန္ဓာ၄ပါးရှိတော့သတ္ထာယတနာသတ္ထာတနာဆိုတခြားမဟုတ်မနာယတနာပြောတာအာရဏ၆ပါးကရူပယတနာသတ္ထာယတနာကန္တာယတနာရတနာဖောရပယတနာဓမ္မယတနာဟုတ်ပြီနော်အဲကြောင့်အဲ့တော်မှာကျတော့မနာစိတ်ပဲရှိတာရုပ်မရှိဘူးလို့ပြောတာဟုတ်ပြီနော်ပြီးတော့မြင်ချင်းတဒနာစသည်ကိစ္စရှိဟုတ်တယ်အာရဏကမျက်စိကမြင်တတ်တယ်နာကကြားတတ်တယ်နှာခေါင်းကအနံ့ရတတ်တယ်ရှာကရတာတိတတ်တယ်ရတာခံစားတတ်တာပေါ့လေကိုကထိရင်တိတတ်တယ်စိတ်ကတွေးသည်တိတတ်တယ်အဲ့ဒါသူရဲ့အလုပ်ပဲတဲ့ပြီးတော့ဝတ္ထုအဖြစ်ဒွါရဖြစ်ရင်ပိစုပ္ပန္နရှိတယ်ဟုတ်တယ်ဝတ္ထုနဲ့ဒွါရဝတ္ထုဆိုတာတရားမျက်စိမှာပဲကြည့်ဥစ္စာတော့မျက်လုံးရှိတယ်ပြီးတော့ပတာရရှိတယ်မျက်လုံးရဲ့ပတာရရဲ့တချို့ကမျက်လုံးရှိမှပတာရမရှိဘူးမျက်ကြည်လွှာလေးပျက်စီးနေတတ်တယ်မျက်ကြည်လွှာပျက်စီးပြီဆိုရင်ဒွါရမရှိဘူးဒွါရမရှိရင်ရုပ်မတင်ဘူးဟုတ်ပြီနော်ဒါကြောင့်ဝတ္ထုဒွါရကအနည်းဆုံးမှရှိရမယ်အဲ့ဒါမှဥပမာတတ်တာပြဿနာဖတ်တော့လာမှာကိုဖတ်တော့ဆိုတာမျက်စိကမြင်မယ်နားကကြားမှာကိုတော်တွဲပြီးနားလည်ပြီနော်တစ်ခုစီတစ်ခုစီမလုံးနဲ့အဲ့ဒါဆိုဥစ္စာကဝတ္ထုနဲ့ဒွါရဆိုတာနှစ်ခုစလုံးကောင်းရမယ်မျက်လုံးနဲ့ဥပမာပေးမယ်ဆိုရင်မျက်လုံးနဲ့ရှင်းရမယ်ပြီးတော့မျက်ကြည်လွှာလည်းရှင်းပြီးတော့ကောင်းနေရမယ်အဲ့ဒါမှဖတ်တာမြင်မှာပေါ့တဲ့အဲ့ကြောင့်သူကဝတ္ထုအဖြစ်ဒွါရဖြစ်ရင်ပိစုပတ္ထံရှိတယ်ပြီးတော့နာယုံလည်းဒီတော့အကြောင်းရှိတယ်ဟုတ်တယ်လေဒီဒွါရဆိုတာကယုတ်နံရှိမှဖြစ်မှာကိုယုတ်မှဆိုရင်ဆိုတော့မျက်စိရှိမယ်နားရှိမယ်နှာခေါင်းရှိမယ်ရှာရှိမယ်ကိုယ်ရှိမယ်မေးစရာမလိုကိုယ်မှရှိပြီသားအဲ့မျက်စိနားနှာခေါင်းရှာကိုယ်ဆိုတာရူပရုပ်မှရှိတာတခြားမှရှိတာမဟုတ်ဘူးဆိုမြင်နေရတာပဲလေဟုတ်တယ်မလားရူပရုပ်မှရှိတယ်ဒါဆိုရင်စလို့မနာခေါ်တဲ့စိတ်ကမှရှိတာလို့စိတ်ပဲစိတ်မှရှိမှာပေါ့မနာရတနာလေစိတ်မှရှိမှာပေါ့ဒါဆိုရင်ဒီဥစ္စာတို့ခုနပြောတဲ့ထက်မှပေါ့နော်အမညာတ္တပါတယ်အမညာတ္တဆိုယုတ်တိတ္တယုတ်တိတ္တရှိတယ်ဆိုတော့သူ့မှာမျက်စိနားနှာခေါင်းရှာကိုပါသိနေတာပေါ့ယုတ်ရှိတာကိုပါသိနေတာပေါ့ကလေးလိုပြောမယ်ဆိုရင်ဟာရှင်မတို့မှာယုတ်ရှိလို့မျက်စိနားနှာခေါင်းရှာကိုပါသိတာပဲသူ့မှာလည်းယုတ်ကြီးရှိတယ်ဆိုတော့မျက်စိနားနှာခေါင်းရှာကိုပါသိနေတာပေါ့တဲ့ဒီမျက်စိနားနှာခေါင်းရှာကိုကမနာခေါ်တဲ့စိတ်ကိုအထူးပြုမှာစိတ်မရှိဘဲနဲ့မျက်စိနဲ့ကောင်းချာကိုပါလို့ပါတော့ဘာတူဘူးဟာဒါဆိုရှင်မထူးတော့ထူးဆန်းနေပြီရုပ်ရှိတာပဲမဖြစ်လို့မျက်စိနဲ့ကောင်းချာကိုမပါတာလေအေးအဲ့ဒါ
ပုဂ္ဂိုလ်ရဲ့ဆန္ဒပဲဒီအတ္တညတဘုံမရောက်ခင်မှာပေါ့နော်လူဖြစ်တဲ့ဆိုပါစို့လူဖြစ်တဲ့အခါမှာလူရဲ့တောကတွေကိုသူအမြဲတမ်းတွေ့ရတယ်အခုဆိုပါစို့အခုကာလရတော်တော်ကိုဆိုပါတယ်တော်တော်ကိုဆိုပါတယ်ဒါပေမဲ့တံမေကညံရဖို့ပါလေရုံနဲ့နံနှစ်ခုစလုံးဖွဲ့ပြီးသိမှာနံကခံစားတတ်တာရုပ်ကမြင်ပြီးတာမြင်လို့ခံစားမိတာဟုတ်ကြားလို့ခံစားမိတာပေါ့ဒါပေမဲ့မြင်တိုင်းလားဆိုတော့မဟုတ်ဘူးလေကြားတိုင်းဆိုတော့မဟုတ်ဘူးလေကြိုက်မကြိုက်ပုံမှန်မူတော့ feeling ဖြစ်တာကိုဒါပေမဲ့ဗျာဘေးကနေတော့ပြောသူမရှိတဲ့အချိန်မှာသူတွေးတာမှားသွားတာဘယ်လိုတွေးလဲဆိုတော့တဲ့မျက်စိရှိလို့မြင်နေရတာနားရှိလို့ကြားနေရတာအဲ့မျက်စိနားနှာခေါင်ရှာကိုဆိုတာစိတ်ကိုအထူးပြုတာကိုအဲ့တော့နန္တရားသာရှိနေမဲ့ဆိုရင်ခံစားမှာရှိနေဦးမှာနန္တရားမြင်ခံစားရမလို့ဘူးလေနာမရှိကျင်တဲ့စိတ်ဒါကြောင့်သူကယုံကြည်သင့်တယ်နာရှိနေရင်တဲ့မျက်စိကမကြည့်ကျင်လဲကြည့်နေအောင်မှာတဲ့သူပြောရင်နည်းနည်းဟုတ်တော့တော့စိတ်ကူကလေမျက်စိမေးထားပါမယ်လေကြည့်ကျင်လဲဆိုရင်မျက်စိဖွင့်ထားကြည့်တာမျိုးကိုမရင်စမ်းကြည့်လေအဲ့ဆိုတော့တကယ်လို့သာပေါ့တဲ့စိတ်မရှိဘူးဆိုရင်မျက်စိလည်းမလိုတော့ဘူးလေတဲ့နားလည်းမလိုတော့ဘူးလေနှာခေါင်းလည်းမလိုရှာလည်းမလိုကိုယ်လည်းမလိုဆိုဘယ်လောက်များအေးချမ်းမလဲတဲ့အော်သူတွေးတာပေါ့နော်အဲ့လိုတွေးတာလေတာမန်တွေးတာမဟုတ်ဘူးနော်တာမန်ချင်းမတွေးတာမဟုတ်ပက်ဆီမစံရပြီမှတွေးတာအဲ့ကြောင့်သူကတရားမှတ်တဲ့ခါမှာဒီစိတ်တန်ဒီစိတ်တန်ဒီစိတ်တန်အဲ့လိုမှတ်တာဒါပါဠိစကားပေါ့နော်မြန်မာလိုဆိုရင်ဒီဆိုတာယွန်စရာကောင်းတယ်ဆက်ဆုပ်စရာကောင်းတယ်စိတ်တန်ဆိုစိတ်ဒီစိတ်ကယွန်စရာသိကောင်းတာပဲဆက်ဆုပ်စရာသိကောင်းတာပဲမြင်ရင်စိတ်ကြားဖို့မှာပေါ့မြင်ခြင်းစိတ်ကြားခြင်းစိတ်မြင်ခြင်းစိတ်ရှိလို့မြင်နေရတာကြည့်နေရတာကြားခြင်းစိတ်ရှိလို့ကြားနေရတာဒီစိတ်သာမရှိဘူးဆိုရင်ဘယ်လောက်ငြင်းချမ်းမလဲမြင်ခြင်းစိတ်မရှိဘူးဆိုရင်ငြင်းချမ်းမယ်ဆိုတော့မြင်ခြင်းစိတ်မှမရှိတာမျက်စိကဘာလို့ရှိရမှာတော့ကြားခြင်းစိတ်မရှိဘူးနားမပါဘူးအနာကျင်ခြင်းစိတ်မရှိဘူးနှာခေါင်းမပါဘူးစားခြင်းစိတ်မရှိဘူးဇက်မပါဘူးထိခြင်းစိတ်မရှိဆိုခန္ဓာမှလေရုပ်ခန္ဓာပတ္တာရကိုပါမလာတော့ဒါသူရဲ့ဆန္ဒတိုင်းဖြစ်တာအဲဆိုတော့ဗျာသူသေသွားတဲ့အခါမှာအတ္တယန္တဘုံမှာရွှေတုံးလိုပဲဒါကိုရှင်များတရားလို့ခေါ်မှလားအဲ့ဒါကံကြောင့်ဖြစ်တဲ့တရားမို့လို့အတ္တညသတ္တာစကလုံးမှလေအာတင်ညာသတ္တဗမာတော့အတင်ညာသတ္တတို့သွားတော့တာကိုပါဠိစကားအာတင်ညာသတ္တအကမရှိတာတင်ညာကနံတရားသတ္တကတရဝနံမရှိတဲ့တရဝကြီးတော့တဲ့သိပင်မဟုတ်ဘူးတဲ့နော်နားလည်းမမလွဲနဲ့ပါဠိစကားသိရှင်တယ်သူကဗမာတွေကနားမလည်လို့သာရှောက်နေတာဒါကြောင့်အာတင်ညာသတ္တအဲ့ဒါသေးပင်မဟုတ်ဘူးကြောက်တော့မဟုတ်ဘူးကြောက်ခဲမဟုတ်ဘူးရေမဟုတ်ဘူးမြေမဟုတ်ဘူးလေမဟုတ်ဘူးတော့ပါမိပြပြမိပြတော့ပါနှိုးမိတော့ဘူးနော်တခါတည်းဗုဒ္ဓသာသနာပေါ်ဒုတိယချိန်ဟုတ်ပါနှစ်ခါရှိသွားပြီအဲဟုတ်ပြီနောက်ထပ်နောက်တစ်ချိန်မှာသရဝကြောင့်တခါထပ်ရှင်းတာပေါ့နော်အဲဗုဒ္ဓသာသနာဆိုဘုဒ္ဓသာသနာစေရန်တဲ့တဲ့တူဘုဒ္ဓသာသနာစေရန်တဲ့တဲ့တူဘုဒ္ဓသာသနာစေရန်တဲ့တဲ့တူအာဒူနာမည်နာမည်ဆိုကြမှာဆက်ကြပါစို့